မင်္ဂလာပါလူတိုင်းပဲဖုန်းလေးဖွင့်ပြီး Facebook Instagram ဒါမှမဟုတ် TikTok ကိုကြည့်လိုက်တဲ့အခါတငယ်ချင်းတွေကတော့အလုပ်ကိုင်တွေအဆင်ပြေလို့သူကတော့ကားအသစ်ကြီးနဲ့သူတို့စုံတွဲတွေကတော့ခီးတွေတွားလို့ဆိုပြီးသူတစ်ပါးရဲ့ဘဝတွေကိုငေးကြည့်ရင်စိတ်ထဲမှာတမျိုးကြီးခံစားရဘူးကြပါသလားငါကြမှာပါလို့အခုထိဒီနေရာတင်ဖြစ်နေရတာလဲဆိုပြီးကိုအားမလို့အားများဖြစ်ပြီးစိတ်ထဲကြဘူးလားသူတစ်ပါးနဲ့လိုက်နှိုင်းရှင်တာဟာကျွန်တော်တို့ရဲ့ပျော်ရွှင်မှုတွေကိုခိုးယူသွားတဲ့အဆိုးဆုံးတစ်ခုပဲဖြစ်ပါတယ်။ဒီနေ့ဗီဒီယိုမှာတော့ဒီလိုလိုက်နှိုင်းရှင်မိနေတဲ့စိတ်အလေးကျင့်စိုးကြီးကိုထာဝရရပ်တန့်သွားအောင်ကိုယ့်ဘဝနဲ့ကိုယ်စိတ်ငြိမ်းချမ်းမှုရအောင်ဘယ်လိုမျိုးနေထိုင်ရမလဲဆိုတာကိုနီလန်လေးခုနဲ့ပြောပြပေးသွားမှာပဲဖြစ်ပါတယ်။ပထမဆုံးသိထားရမယ့်အမှန်တရားကတော့လူတွေဟာသူတို့ဘဝရဲ့အလှပဆုံးအစိတ်အပိုင်းတွေကိုပဲချပြလေးရှိကြတာပါ။ဒါကိုစိတ်ပညာမှာ highlight reel လို့ခေါ်ပါတယ်။လူမှုကွန်ရက်ပေါ်မှာတင်သမျှတွေဟာရွေးချယ်ပြင်ဆင်ထားတဲ့အကောင်းဆုံးအခိုက်အတန့်တွေတာဖြစ်ပြီးသူတို့ရဲ့နောက်ွယ်ကရုန်းကန်ရမှုတွေစိတ်ညစ်စရာတွေကိုဘယ်သူမှချမပြပါဘူး။သင်ကတော့ကိုယ့်ဘဝရဲ့အခက်အခဲတွေအားနည်းချက်တွေအကုန်သိနေတော့သူတို့ရဲ့အလှဆုံးအပိုင်းနဲ့ကိုယ့်ရဲ့အဆိုးဆုံးအပိုင်းကိုတွားနှိုင်းရှင်မိပြီးစိတ်ဆင်းရဲရတာပါ။လောကမှာဒုက္ခမရှိတဲ့သူမရှိပါဘူး။သူတို့လည်းသူတို့နီးသူတို့ဟန်နဲ့ရုန်းကန်နေရတာပဲဆိုတာသတိရပါဒုတိယအချက်ကတော့လက်တွေ့ကျတဲ့ digital detox လုပ်ဖို့ပါဖုန်းပုတ်လိုက်တိုင်းကိုယ့်ကိုစိတ်နှောက်ယှက်ဖြစ်စေတဲ့တိတ်ငယ်စိတ်ဝင်စေတဲ့အကောင့်တွေလူတွေကိုပြက်ပြက်သားသား unfollow လုပ်ပေးလိုက်ပါမြုပ်လုပ်လိုက်ပါတချို့ຢာတွေဟာကိုမမြင်ရတော့ရင်စိတ်ထဲကနေအလိုလိုပျောက်ကွယ်သွားတတ်ပါတယ်ဖုန်းကြည့်မဲ့အစားကိုယ့်အတွက်အကျိုးရှိစေမဲ့စာအုပ်ဖတ်တာအားကစားလုပ်တာမျိုးကိုပြောင်းလဲလှုပ်ဆောင်ခြင်းဖြင့်သူတစ်ပါးဘဝတွေကိုဆက်စုမိနေတဲ့အာယုံတွေကိုဖျက်တောက်လိုက်ပါတတိယအချက်ကတော့နှိုင်းရှင်ရမယ့်ပြိုင်ဘက်ကိုပြောင်းလဲပစ်ဖို့ပါနှိုင်းရှင်ခြင်းကိုလုံးဝရပ်တန့်ဖို့ခက်ခဲနေရင်ဘေးနားကလူတွေကိုလိုက်မကြည့်ပါနဲ့တော့မနေ့ကကိုနဲ့ဒီနေ့ကိုပဲပြန်နှိုင်းရှင်ပါလွန်ခဲ့တဲ့တစ်နှစ်ကထက်ငါအခုပိုရင်းကျက်လာပြီလားအရင်ကထက်ငါဘာတွေပိုတက်မြောက်လာပြီလဲဘဝဆိုတာသူတစ်ပါးနဲ့အပြိုင်အဆိုင်ပြေးရတဲ့မာရသွန်ပွဲမဟုတ်ပါဘူးကိုယ့်ရဲ့လမ်းကြောင်းကိုယ့်ရဲ့အချိန်စရာနဲ့ကိုယ်သွားနေရတာမို့ကိုယ့်ရဲ့တိုးတက်မှုတေးသေးမွားလေးတွေကိုပဲအာယုံစိုက်ပြီးအတိအမှတ်ပြုပေးပါနောက်ဆုံးအချက်ကတော့ကျေးဇူးတင်တတ်တဲ့စိတ်မွေးမြူခြင်းပဲဖြစ်ပါတယ်ကျွန်တော်တို့တွေဟာသူတစ်ပါးမှရှိပြီးကိုယ်မှမရှိတာတွေကိုလိုက်ကြည့်နေမိလို့စိတ်ဆင်းရဲရတာပါအဲ့ဒီအစားကိုယ်မှလက်ရှိနေပြီးသားအရာတွေကိုပြန်ရည်တွက်ကြည့်ပါကိုယ့်ကိုချစ်တဲ့မိသားစုနှွေးထွေးတဲ့အင်္ဂလိတောက်ဖို့ရေးအေးလေးနဲ့အသက်ရှူလို့ရနေတဲ့ကျန်းမာရေးလောကမှာပိုင်ဆိုင်ထားတဲ့အရာတွေဟာတခြားတစ်ယောက်အတွက်အိမ်မက်တစ်ခုဖြစ်နေနိုင်ပါတယ်။တနေ့ကို3မိနစ်လောက်အချိန်ပေးပြီးကိုယ့်ဘဝရဲ့ကောင်းကွက်လေးတွေကိုရှာဖွေကျေးဇူးတင်တတ်တဲ့အခါသူတစ်ပါးကိုညှိညူတဲ့စိတ်တွေဟာအလိုလိုပျောက်ကွယ်သွားပါလိမ့်မယ်။ဒီဗီဒီယိုလေးကအသင်စိတ်ကိုပုတ်ပါသွားစေတယ်ဆိုရင် like share and subscribe လုပ်ဖို့မမေ့ပါနဲ့အောင်နော်။သင်ကောသူတစ်ပါးနဲ့နှိုင်းရှင်မိတဲ့စိတ်ကိုဘယ်လိုကြော်ဖြတ်လဲဆိုတာ comment မှာပြောခဲ့ပေးပါအောင်နော်။နောက်ဗီဒီယိုတွေမှာပြန်တွေ့ကြပါမယ်တတ